အခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်ရှင်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာယကသတင်းစာဆရာကြီးဟန်တာဝရီဦးဝင်းတင်ဟာဒီနေ့တနင်္လာနေ့မနက်6နာရီခွဲမှာရန်ကုန်စစ်ရုံးကြီးမှာကွယ်လွန်သွားခဲ့ပါတယ်။ကျမရဲ့အခြေအနေအထူးစိုးရိမ်ရတဲ့အတွက်ရန်ကုန်စစ်ရုံးကြီးရေးပေါ်အထူးကြက်မှတ်ကုသဆောင်မှာကုသမှုခံယူနေရင်းနဲ့ကွယ်လွန်သွားခဲ့တာဖြစ်ပါတယ်။This is the section outside, whether you are free or not, whether you are imprisoned or not. We have a lot of restrictions. ကန့်သက်ချုပ်ချယ်မှုတွေရှိခဲ့ရင်အကျဉ်းထောင်ထဲမှာပဲနေနေအပြစ်မှာပဲနေနေလွတ်လပ်ခွင့်တွေဆုံးရှုံးရမှာဖြစ်တဲ့အကြောင်းဦးဝင်းတင်ကတခါကပြောဆိုခဲ့ပူတာပါ။မြန်မာနိုင်ငံကအထင်ရှားဆုံးနိုင်ငံရေးအကျဉ်းသားတွေကတယောက်ဖြစ်ခဲ့သူနှစ်ရှည်အကျဉ်းချခံခဲ့ရတဲ့သူသတင်းစာဆရာကြီးဦးဝင်းတင်ကိုဘုကိုးတိုင်းကျွမ်းဝင်ကောင်းမြို့မှာ1930ခုနှစ်ကမွေးဖွားခဲ့ပြီး1953ခုနှစ်မှာရန်ကုန်တပ်တို့ကအင်္ဂလိပ်စာပေခေတ်သစ်ရာဇဝင်နဲ့နိုင်ငံရေးသိပ္ပံဘာသာတွဲနဲ့ဝိစာပွဲရခဲ့ပါတယ်။1958ခုနှစ်ကျေးမွန်သတင်းစာစတင်ထူထောင်ရမှာပါဝင်ခွဲသူတူဦးဖြစ်တဲ့ဦးဝင်းတင်ဟာကျေးမွန်သတင်းစာပြည်သူ့ဘက်အသိခံရတဲ့နောက်ပိုင်းဒီမန္တလေးမြို့မှာထုတ်ဝေတဲ့ဟန်တာဝရီသတင်းစာမှာအက်ဒီတာချုပ်အဖြစ်10နှစ်နီးပါးလုပ်ကိုင်ခဲ့ပါတယ်။ဆရာကြီးဦးဝင်းတင်ဟာစာပေပကြီး၊သဘင်ဂီတ၊နိုင်ငံရေးဆောင်ပါစာတမ်း၊ဝေဖန်သုံးသက်ချက်စရှိတာတွေအမြောက်အများကိုရေးသားခဲ့တဲ့သူဖြစ်ပါတယ်။1988ခုနှစ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်စက်တင်ဘာလ24ရက်နေ့မှာဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်စတင်ဖွဲ့စည်းခဲ့တဲ့အချိန်မှာဗဟုအလုပ်မှုဆောင်အဖွဲ့ဝင်အဖြစ်နဲ့တာဝန်ထမ်းဆောင်ခဲ့ပါတယ်။1989ခုနှစ်ဇူလိုင်လ4ရက်နေ့မှာတော့ဒီဦးဝင်းတင်ဖမ်းဆီးခံခဲ့ရပြီးအလုပ်ချမ်းနဲ့ထောင်ဒဏ်3နှစ်ချမှတ်ခံခဲ့ရတယ်လို့ထောင်တွင်းမှာထတ်တိုးနှစ်ရှည်ထောင်ဒဏ်တွေကိုချမှတ်ခံခဲ့ရတဲ့သူဖြစ်ပါတယ်။2008ခုနှစ်စက်တင်ဘာလမှာအချင်းထောင်ကနေပြန်လည်လွတ်မြောက်ခဲ့တာပါ။ကွယ်လွန်ချိန်မှာဆရာကြီးဦးဝင်းတင်ဟာအသက်85နှစ်ရှိပြီဖြစ်ပါတယ်။ဆရာကြီးဦးဝင်းတင်အတွက်ရန်ကုန်ယူတတန်ခမ်းမမှာကာရဝပြုအောင်မွေးပွဲအခမ်းအနားကျင်းပဖို့သူ့ကိုလေးစားသူနိုင်ငံရေးအသိုင်းအဝိုင်းကပြင်ဆင်နေကြပါတယ်ရှင်။အမေရိကန်ပြည်ထောင်စုကိုခေတ္တရောက်ရှိနေတဲ့ကချင်လွတ်မြောက်ရေးတပ်မတော် KIA ရဲ့ဒုတိယစစ်ဦးစီးချုပ်ဗိုလ်ချုပ်ကွမ်မော်ဟာစနေနေ့တုန်းကဒီဝါရှင်တန် DC မြို့တော်မှာကချင်လူမှုအသိုင်းအဝိုင်းနဲ့တွေ့ဆုံပြီးကချင်ပြည်နယ်နောက်ဆုံးအခြေအနေတွေနဲ့အတူအပြစ်ကရက်စဲရေးဆိုင်ရာကိစ္စတွေကိုဆွေးနွေးတင်ပြခဲ့ပါတယ်။ကျွန်တော်ရဲ့အရင်းအမြစ်ကိုပြောတဲ့အခါမှာတနင်္ဂနွေလုံးပြစ်ခတ်ရစည်းရေးကိုအာမခံချက်ရှိရှိနဲ့ဆောင်ရွက်နိုင်ဖို့မျှော်လင့်တာဖြစ်ပါတယ်ဒီလိုအကျိုးတရားမှုရှိအောင်ဗိုလ်ချုပ်ကွမ်ဘော်ဟာအမေရိကန်အစိုးရတာဝန်ရှိသူတွေနဲ့ကုလသမဂ္ဂအရာရှိတွေနဲ့လည်းပြီးခဲ့တဲ့သတင်းပတ်အတွင်းတွေ့ဆုံပြီးကြေညာဆွေးနွေးခဲ့တာဖြစ်ပါတယ်သူရဲ့အမေရိကန်ခီးစင်ကာလအတွင်းမှာပဲကချင်ပြည်နယ်အတွင်းကမန်စီမြို့နယ်ပန်ခမ်းဒေသနဲ့မိုးမောင်းမြို့နယ်တွေမှာတိုက်ပွဲတွေပြင်းထန်ခဲ့တဲ့အတွက်ဒုက္ခသည်9000လောက်ဒီမြန်မာပြည်တွင်းနဲ့တရုတ်ပြည်နယ်ဆက်ကစစ်ဆောင်စခန်းတွေကိုထွက်ပြေးခိုးလုံခဲ့ကြရပါတယ်။တနင်္ဂနွေနေ့တုန်းကတော့နှစ်ဖက်တိုက်ပွဲဖြစ်တာမျိုးမရှိခဲ့ပေမဲ့လို့စီးရဲလှရှားမှုတွေရှိနေပြီးနှစ်ဖက်အချိန်မရွေးတိုက်ပွဲပြန်ဖြစ်နိုင်ခြေရှိတဲ့အကြောင်းလဲဒီဒုက္ခသည်တွေကိုအကူအညီပေးနေတဲ့သူတွေကပြောပါတယ်။မြန်မာအစိုးရနဲ့လက်နက်ကိုင်တိုင်းဒေသအဖွဲ့တွေအကြားဒီလဆံပိုင်းတို့ကတပီလုံးဆိုင်ရာအဖြစ်ခဲ့ရဆဲရေးအတွက်မူကြမ်းတစ်ဆောင်ရေးဆွဲခဲ့ကြပေမဲ့လို့ကချင်ပြည်နယ်အတွင်းမှာတော့တိုက်ပွဲတွေကဆက်လက်ဖြစ်ပွားနေတာဖြစ်ပါတယ်ရှင်။